အားလုံးပဲမင်္ဂလာပါဒီနေ့က UV editing နဲ့ texturing အကြောင်းပါကျွန်တော်ရှေ့မှာပြောခဲ့သလို model လေးနဲ့ကျွန်တော်ဆွဲပြီးပြီဆိုရင်ကျင်းသေးပေါင်း UV editing နဲ့ကျွန်တော် texturing လုပ်ကြပါတယ်မလုပ်လို့မရပါဘူးလုံးမသာလင်ကိုယ့်ရဲ့ object ကကြည့်လို့ကောင်းပါဘူးUV editing ကဘာလုပ်တာလဲဆိုရင်ကျွန်တော်တို့ဆွဲလိုက်တဲ့ character ပေါ့ဒီလို character model ကြီးကိုတခြားလုပ်ဖို့အတွက်ပြောမယ်ဆိုဒီလူပဲလူပေါ်မှမသိတဲ့လူကိုကျွန်တော်တို့လူတစ်ယောက်ဖြစ်ဖန်တီးဖို့အတွက်ဇက်ကောင်တစ်ကောင်ဖြစ်ဖန်တီးဖို့အတွက် texturing လုပ်ကြပါtexturing လုပ်ဖို့အတွက်လည်း UV editing လုပ်ပေးရတာကျွန်တော်တို့ 3D model ကို 2D model ဖြစ်ပြောင်းပေးတာပါသူ့ရဲ့ဒီ line ကြောလေးတွေပေါ့လက်ဆိုလက်မောင်းဆိုလက်မောင်းကျွန်တော်ဖြတ်ပြီးတော့ 2D ပြောင်းပေးရတာဒါကိုကျွန်တော်တို့ UV editing လို့ခေါ်ပါတယ်နောက်တစ်ခုက texturing ကျွန်တော်ခုနလုပ်ပေးရတဲ့ UV editing တွေပေါ့ UV editing တွေကိုကျွန်တော် texturing လုပ်ပေးရတယ် texturing လုပ်ပေးမှသာလျှင်ကျွန်တော်တို့ဘာ skin တွေပေါ့ကိုယ့်ရဲ့မျက်နှာမှာဝက်ချက်တွေရှိလားဒါမှမဟုတ်အမာရွတ်တွေရှိလားတခြားပေါ့ချစ်ရာတွေသွေးစွန်းတာတွေအစားအုပ်ဆိုလဲစောင်းမှာဒီသူနဲ့ပတ်သက်တဲ့အညှိချွဲတွေတက်မလားကျွန်တော်ဒီကောင်တွေမှာဆိုလဲတန်ကြီးတွေတက်မလားခုံတွေမှာဆိုလဲထို့တူပေါ့ကျွန်တော်အမျိုးမျိုးပုံစံတွေအတွက် texturing လုပ်ပေးရပါတယ်ကျွန်တော်ခုနရပေးတဲ့ UV editing တွေပေါ့ 3D ကနေ 2D ပြောင်းထားတဲ့ UV matte တွေကိုကျွန်တော်တခြားလုံးမှသာလင်အခုဆိုဒီအလုံးပေါ့ဒီအလုံးရင်ကျွန်တော်တို့ UV editing လုပ်ပြီးတော့ကျွန်တော်တို့တခြားကတ်လိုက်တော့ဖဲသည်ဖြစ်သွားအောင်ဒါပေမဲ့သူ့ဘာသူအလုံးကြီးနေတော့ညာလဲဘာမှမသိဘူးကျွန်တော်တခြားကတ်မှသာလင်သိတာအဲ့ဒါ texturing ပါ texturing မဖြစ်လာခင်ကျွန်တော်တို့ texturing ကိုလုပ်ဖို့အတွက် material တွေလိုအပ်ပါတယ်material တွေကျွန်တော်တို့ဒီ CGI နေဘက်မှာတော့ PBR material လို့ခေါ်ပါတယ် physically based rendering material ပါယူဘပေတာသဘောတရားကိုအခြေခံထားတဲ့ rendering ပစ္စည်းတွေအဲ့တော့ material တွေမှာဘာတွေပါလဲဆိုရင်ကျွန်တော်တို့အစုံကိုပတ်ဝန်းကျင်မှာမြင်နေတွေ့နေကြမှန်သမျှပစ္စည်းတွေအားလုံးလေထုတွေကအစအကုန်လုံး material တွေကျွန်တော်တို့အုပ်တွေအခုဆိုဒီမှာဆိုသိုးမွေးတွေချီးမြင်းတွေဒီလိုအမွှားပါလေးတွေပြီးဘာရှိမလဲဆိုရင်ကြွေပြားတွေ concrete တွေ wood တွေကအစ material တွေပါဝင်ပါဒါတော့ engineering နဲ့ပတ်သက်တဲ့အဆောက်အဦနဲ့ပတ်သက်ရင်တော့ကျွန်တော်တို့ wood တွေပါတယ်ပေါ့ဒီဘက် CGI ဘက်တွေ VFX တွေ modeling ဘိုင်းနဲ့ပတ်သက်မယ်ဆိုရင်ကျွန်တော်တန်ချစ်ရာတွေတန်ကြီးတက်တဲ့အရာတွေပြီးရင်ကျွန်တော် skin တွေကိုယ့်ရဲ့last skin တွေ animal skin တွေစတာတွေအားလုံးတွေကလည်း material တွေပါပြီးရင်တချို့ leather တွေပေါ့အင်ကြီးဘိုင်းနဲ့ပတ်သက်မယ်ဆိုရင် leather တွေ wool တွေ fabric တွေအကုန်လုံးကျွန်တော် material တွေပါဝင်ပါတယ်ဟုတ်ဗာတိပါဝင်ရေမြုပ်တွေကပါအထိပါဝင်ပါတယ်နော် material တွေကတော့material တွေကဘာဖြစ်ဘလို့ဖြစ်လာလဲဆိုရင်ကျွန်တော်တို့ shader နဲ့ texture ကိုပေါင်းပြီးဖြစ်လာတာအဲ့တော့ shader ကကျွန်တော်တို့ဒီ object ကြီးတစ်ခုပေါ့ကိုဆွဲလိုက်တော့ object ကြီးတစ်ခုရဲ့ဂုဏ်သတ္တိပါပြောမယ်ဆိုဘယ်လောက်ထိ reflection ပြန်မှာလဲဘယ်လောက်ထိ diffuse ဖြစ်မှာလဲဘယ်လောက်ထိ roundness ဖြစ်မှာလဲကျွန်တော် aluminum မှာဆိုလဲ aluminum က color ကဘယ်လောက်လဲဒါတွေအားလုံး shader ကသုံးဖြတ်ပေးတာglass ဆိုရင်ဘယ်လောက်ထိအလင်းရိုင်ခြင်းရှိမယ်ဒါပေမဲ့ဒီ glass ကိုမီးထိုးလိုက်တဲ့အချိန်မှာ caustic တွေဘယ်လောက်ထိတက်မလဲဒါတွေအကုန်လုံး shader လို့ခေါ်ပါတယ်ကျွန်တော်တို့ပေါ့0.6 လောက် reflection ပြန်မယ်ဒီ band တွေပါတယ် normal တွေတော့ကျွန်တော်တို့အနည်းငယ်လောက်ပဲတက်မယ်ပြီးအဲ့ shader ကြီးကိုကျွန်တော်ဒီ wood တခြားသွားကတ်လိုက်မယ်ဆိုဒါ wood material ဖြစ်သွားအောင်ထို့တူပဲဒီလိုပေါ့ဒီလို pavement တွေပါတယ်နဲ့အချစ်ရာတွေပါတယ်နဲ့လောက်ထားတဲ့အကောင်တွေအားလုံးဒီလောက် reflection မှာသူ reflection တိတ်မရှိဘူး roundness နဲ့သွားဖို့များတယ်ဒီလောက် roundness ကိုကျွန်တော်တို့ကသူ့ရဲ့ texture ဖြစ်တဲ့ဒီကောင်တွေပေါ့4000ကွက်လေးနဲ့ဂျားဒီလိုချစ်ရာတွေပါတဲ့ဟာတွေဒီလိုဆုပ်ပြတ်တက်နေပေါ့ဒီလိုနေရာလေးတွေပါ crack ဖြစ်နေတဲ့နေရာလေးတွေပါတဲ့အရာတွေကြေမော့ပျက်စီးနေတဲ့အရာ texture သွားကတ်လိုက်မယ်ကျွန်တော် shader နဲ့ texture နဲ့ပေါင်းလိုက်ကျွန်တော် material ဆိုဖြစ်သွားပါတယ်အဲ့ဘာ material ဆိုတော့အခုဆို pavement ပေါ့ pavement material ဒီဘက်မှာဆိုဒါ brick material ဒါဆို oak material ပေါ့ sorry wood material အဲ့လိုမျိုးနဲ့ shader နဲ့ texture နဲ့ပေါင်းမှတန်းလေကျွန်တော် material ရတာ shader က object တစ်ခုရဲ့ဂုဏ်သတ္တိပါကျွန်တော်ဘယ်လောက်ထိ reflection ပြန်မလဲဘယ်လောက်ထိမပြန်ဘူးလဲဘယ်လောက်ထိ roundness ရှိမလဲမရှိဘူးဆိုတော့ shader ကဆုံးဖြတ်ပေးတာပါအဲ့တော့ကျွန်တော်တို့တွေအသုံးပြုမဲ့ software ပေါ့ Maya ပဲအသုံးပြုပြီး Blender ပဲအသုံးပြုပြီးသူသက်ဆိုင်ရာ software V-Ray ပဲအသုံးပြုပြီး Lumion ပဲအသုံးပြုပြီးပေါ့သက်ဆိုင်ရာ software တစ်ခုစီတိုင်းမှာ generic material တစ်ခုပါဝင်ပါတယ် generic material ဆိုတာဘာလဲဆို standard material သူ့မှာဘာတွေပါလဲဆိုရင်ကျွန်တော် reflection တွေထည့်လို့ရမယ်နေရတယ်ဒီလို texture တွေကိုထည့်လို့ရမယ်နေရတယ်ထည့်လို့ရမယ် texture slot တွေပေါ့ replace လုပ်လို့ရမယ်နေရတယ် file ယူလို့ရမယ်နေရတယ်
ပြီးရင်သူ့ရဲ့ reflection အမောက်ဘလောက်အတိုးလျှော့လို့ရမယ့်နေရာတွေဆိုတာသူကနေသူ software တစ်ခုချင်းစီတိုင်းမှာပါဝင်မှာဘာဖြစ်လို့ standard material လို့ပြောရလဲဆိုရင်တချို့ material scatter surface material တွေရှိတယ် image material တွေရှိတယ်ပြီး S3 လုံးမှာ S3 ကတော့ surface scattering material ပါ S3 လုံးကတော့တချို့ပေါ့ AI နေ blend နေ lambert တွေဘာတွေနဲ့ထိတောင်ပါပါတယ်သူကလည်းသူတော့အနည်းငယ်လေးကွဲသွားကြတယ်ကိုသုံးတဲ့ software ပေါ်မှာမူတည်ပြီးတော့ပဲနောက်တစ်ခုကကျွန်တော်တို့တက်ချပါကျွန်တော် material တစ်ခုဖြစ်ဖို့ဆိုတာအရှိမပြောခဲ့လို့ shader နဲ့တက်ချလိုအပ်ပါတယ်သို့တော့တက်ချမှာလဲခုနလို shader မှာပေါ့သူကဘယ်လောက်ထိ reflection ပြန်မလဲဘာတွေလုံးမလဲပါတယ်လို့မျိုးပဲတက်ချမှာလဲဒါ diffuse color တွေတက်ချ map တက်ချ map ဘောင်းစုံပါဝင်ပါတယ်အဲ့တော့ဘာ map တွေပါဝင်လဲဆိုရင်ကျွန်တော် diffuse ပါမယ်ပြီးရင်ကျွန်တော် ambient occlusion ပါမယ် roundness ပါမယ် band ပါမယ် displacement ဆိုပြီးပါမှာအဲ့တော့ဘာလဲကြည့်အောင် diffuse က base color ကိုလည်း diffuse လို့ခေါ်တယ်ဒီ albedo တို့ဘာလို့လဲ diffuse လို့ခေါ်တယ်ပြောမယ်ဆိုကျွန်တော် shape base shape ပေါ့အခုဆိုရင်ဒီလိုအကွက်လေးတွေအခုဆိုဒီလို polygon အကွက်လေးတွေပေါ့ဒီ polygon အကွက်လေးပြီးသူဂျားလေးတွေမှာပါမယ် shape တွေပြီးရင်ဒီနားလေးမှာ crack လေးတွေဖြစ်တယ်ပေါ့ဒါတွေဖြစ်တဲ့ shape တွေပါအဲ့ဒီ shape တွေကျွန်တော် base color diffuse တို့ဘာလို့အမျိုးစုံခေါ်ပါတယ်အဲ့တော့ ambient occlusion ကကျွန်တော်တို့ခဏဖြတ်ထားကြအောင်ပြီး roundness ဒီကောင်ကဘယ်လောက်ထိ roundness ဖြစ်မလဲပေါ့အဲ့ဆိုရင်ကျွန်တော်တို့ shader မှာ roundness တန်ဖိုးရွေးရမလို့တော့ကျွန်တော် mat သုံးလိုက်ပြီဆိုတော့တခြား mat သုံးလိုက်ပြီဆိုတော့ roundness တန်ဖိုးရွေးရမလို့တော့ဘူးအဲ့တော့ roundness ကသူ့အတူပေါ်တယ်ပြီးရင် band နဲ့ displacement တက်တာပါဘယ်လိုတက်တာလဲဆိုကျွန်တော်ဒီတစ်လုံးနဲ့ဒီတစ်လုံးချင်းမတူဘူးเนาะဒီလုံးကအပေါ်လေးနည်းနည်းကြွဒီလုံးအောက်နည်းနည်းကြဒီကောင်ကတစောင်းလေးဖြစ်နေအဲ့လိုတစောင်းလေးဖြစ်တဲ့ဟာဒီတစ်လုံးတစ်လုံးကြွတာကြီးပြုလုပ်ပြဒီ displacement ဒီ displacement map ကပြုလုပ်ပေးတာပါတက်ချာ map ကပြုလုပ်ပေးတာအဲ့တော့ band ကဘာလုပ်ပေးရလဲဆိုရင် band ကကျွန်တော်ဒီနားမှာချစ်ရလေအပြီးသူ့အပေါ်မှာအပြောက်လေးတွေအကုန်လုံး band ကပြုလုပ်ပေးတာအဲ့တော့ displacement မှာကျွန်တော်တို့တွေအဖြူမဲပဲရှိပါတယ်အဖြူမဲကဘာလဲဆိုရင်အဖြူက down map လို့အဖြူက up map လို့ခေါ်တယ်အမဲက down map လို့ခေါ်တယ်ဆိုလိုချင်တာကဖြူတဲ့နေရာကကျွန်တော်တို့တက်မဲ့နေရာဒီလိုကြွမဲ့နေရာမဲတဲ့နေရာကကျွန်တော်တို့ down အောက်ကိုကျမဲ့နေရာအဲ့ကျွန်တော်ဒီလို gradient လေးပေါ့ဖြူကနေပြီးတော့မဲသွားမယ်ဆိုရင်နေကြွရနေပြီးတော့အောက်ကိုဆင်းသွားမယ်ဒီလိုနေရာလေးပေါ့ကြွရနေပြီးအောက်ကိုနည်းနည်းလေးဆင်းသွားမယ်ဒါကိုကျွန်တော်တို့ဆိုလိုတာပါအဲ့တော့ ambient occlusion ကတော့ကျွန်တော်တက်ဆိုင်ရနယ်ပယ်ရဲ့အတွက်ပဲပါပါတယ်တချို့တခြားတွေ download ဆွဲလိုက်ရင်လည်း ambient occlusion ကပါခြင်းမှပါဒါပေမဲ့ CGI ဘက်မှာ ambient occlusion ကတော့ပါတယ်ဘာလဲဆိုရင်ကျွန်တော်တို့ရှိတဲ့ diffuse color ကို၄နဲ့အောင်လောက်တာ၄နဲ့အောင်လောက်တော့ကျွန်တော်တို့တွေ ambient occlusion map လေးသုံးပေးရပါတယ်အဲ့တော့ material ကျွန်တော်တစ်ချက်လောက်လေ့လာကြည့်ရအောင်เนาะဒါဆိုရင်သူ့ရဲ့ shape ကကျွန်တော်တို့ခုန diffuse ကဒီကောင်လေးတွေပေါ့เนาะဒီလို၄တောင်ကွက်လေးတွေ student ကွက်လေးတွေပြီးရင်သူ့မှာရှိတဲ့ roundness ကအပေါ်ကကြမ်းတမ်းမှုလေးတွေ band လေးတွေကကျွန်တော်သူ့ရဲ့ဒီပေါ်မှာပါတယ်လေအတုံးတစ်အရာလေးတွေပြီးရင် displacement နဲ့ဒီလို crop ဖြစ်ပြီးတော့ကြိုးကြည်နေအရာလေးတွေအဲ့ material တွေကျွန်တော်ဒီလိုတွေပါပဲပြီးရင်ကျွန်တော်ဒီမှာဆိုဒီ shape တွေဒါတွေက material ပုံစံကွဲတွေပါပြီးတော့ material မှာကျွန်တော်တို့ workflow နှစ်မျိုးရှိပါ material เนาะကျွန်တော်တို့က shader နဲ့ texture နဲ့ပေါင်းတာ material လို့ခေါ်တယ်အဲ့တော့ material တစ်ခုမှာ workflow နှစ်မျိုးရှိပါဘာလဲဆို metallic roundness နဲ့ specular glossiness ရယ်အဲ့တော့သူတို့ workflow နှစ်ခုလုံးမှာဘုံပါတာဒီ၃ကောင်ပါကျွန်တော်ခုနကပြောခဲ့တဲ့ ambient occlusion ဆိုတဲ့ map ရဲ့ normal ဆိုတဲ့ map ရဲ့ height ဆိုတဲ့ map ဒီ၃ခုကကျွန်တော်တို့ဒီ workflow နှစ်ခုလုံးမှာဘုံပါပါတယ်အဲ့တော့ဘုံမပါပဲကွဲဝါပါလဲဆိုကျွန်တော်တို့ base color ရဲ့ roundness က metallic ကreflection map လို့ပဲပြောလိုက်မယ်နော် diffuse map ရဲ့ reflection map ရဲ့ metallic map ရဲ့အဲ့ကျွန်တော် metal roundness ကိုသုံးမှဆိုရင်တော့ reflection map နဲ့ metallic map မှာသူက metallic map နဲ့ roundness ဖြစ်တယ်သို့တော့ specular glossiness workflow မှာကျတော့ glossiness ဖြစ်ပြီးတော့ metallic မှာက specular ဖြစ်သွားတယ်ဒီလိုပဲပြောင်းလဲသွားတာ base color အနေနဲ့ကသူ့ဒီမှာ base color လို့ခေါ်တယ်ကျွန်တော် diffuse albedo လို့ခေါ်ပါတယ်အဲ့ roundness နဲ့ glossiness ကဘာလဲဆိုရင်တို့ကပြောင်းမြန်ပါဘာပြောင်းမြန်လဲဆို reflection ပြန်မှုပြောင်းမြန်ကျွန်တော်တို့အဖြူကို up map လို့သတ်မှတ်ထားတယ်အမဲကို down map လို့သတ်မှတ်ထားတယ်အထို့ဆိုပဲ reflection မှာဆိုရင်အဖြူပိုင်းရှိတဲ့နေရာအပိုအပြန်အလင်းပြန်ဆုံးနေရာအမဲရှိတဲ့နေရာအလင်းပြန်မှုအားအနည်းဆုံးနေရာပါအဲ့တော့ဒီနှစ်ခုကပြောင်းမြန်ဖြစ်ပါတယ် roundness မှာဆိုရင်အမဲရှိတဲ့နေရာတွေကကျွန်တော်တို့တွေဖြူပွေးအားလင်းနေတာ reflection ဖြစ်တယ်ဒါပေမဲ့ glossiness မှာကျတော့အမဲရှိတဲ့နေရာတွေကမလင်းဘူးသူတို့နှစ်ခုအဲ့လိုပြောင်းမြန်ပါဒါက material ရဲ့အကြောင်းအရာပါအရှိရပါတယ်ကျွန်တော်ရဲ့ resources တွေအားလုံးက Google နဲ့ Pinterest ကနေ download ဆွဲထားတာပါ
တချို့ Pinterest မှာတော့ art station က artist တွေပါဝင်ပါတယ်အဲ့တော့ဒီနေ့ပြောပြပေးသွားတာကျွန်တော် texturing နဲ့ UV editing နဲ့ texturing အကြောင်းပါနောက်မှာ rigging နဲ့ animation video နဲ့ပြန်လာခဲ့ပါမယ်အားလုံးကျေးဇူးတင်ပါတယ်